အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ဒီ multi-level list အကြောင်းတွေကိုလေ့လာရမှာဖြစ်တယ် multi-level list ဆိုတာကတော့ဘယ်နေရာမှာသုံးမှုလဲဆိုရင်ဒီခေါင်းစဉ်လေးတွေပေါ့နော်သက်ဆိုင်ရာခေါင်းစဉ်အောက်မှာအကြောင်းအရာလေးတွေခွဲသွားခြင်းတဲ့အခါမျိုးမျိုးစားလေးတွေခွဲပြခြင်းတဲ့အခါမျိုးတွေမှာဒါအသုံးပြုရတာဖြစ်ပါတယ် okay ဒီ document မှာဖန်တီးထားတဲ့ခရီးသွားခြင်းပေါ့နော်ဘာလို့နှစ်ချမ်းဒါဖန်တီးထားလဲဆိုရင်နှစ်မျိုးသုံးပြမှာမျိုးဖြစ်ပါတယ် okay ပထမဒီသွားမိနေရပေါ့နော်သွားမှာဆိုရင်ဒီမှာအယောင်လေးနဲ့ကျွန်တော်ခွဲပြထားတယ်မန္တလေးတိုင်းစကိုင်းတိုင်းရန်ကုန်တိုင်းစသဖြင့်ပေါ့နော်ဒီနေရာတွေကိုသွားမယ် okay နောက်တစ်ခုကမန္တလေးတိုင်းဆိုရင်မန္တလေးမြို့နဲ့မိထီလာမြို့စကိုင်းတိုင်းဆိုရင်စကိုင်းမြို့မုံရွာမြို့ရန်ကုန်တိုင်းဆိုရင်ရန်ကုန်မြို့ပေါ့နော်စသဖြင့်ဒါတွေခွဲပြထားတယ်အဲဒီမှာမန္တလေးဆိုဘယ်နေရာသွားမလဲမိထီလာမြို့ဆိုဘယ်နေရာသွားမလဲဒါအယောင်လေးတွေနဲ့ဒါ category အမျိုးအစားခွဲပြထားတာဖြစ်တယ် okay အဲ့တော့ multi level list ကိုသုံးမှာဖြစ်တဲ့အတွက်အခုသုံးခြင်းတဲ့အရာအားလုံးကိုဘာလို့လိုက်မလဲဆိုရင် select map ပြီးတော့ဒီ multi level list ပေါ်ကိုဒါတစ်ချက် click လိုက်မယ် okay click လိုက်တာနဲ့ဒါ current list ဒီ current list ဆိုတော့လက်ရှိဒီဟာကိုသုံးရင်ဒါတယ်နောက်တစ်ခုကဒီ list library တွေကနေမိမိကြိုက်နေတဲ့တာကိုယူပြီးတော့အသုံးပြုလို့ရတယ်မိမိဖန်တီးနေတဲ့ document တွေအကြောင်းအရာတွေနဲ့ကိုက်ညီမဲ့အရာတွေကိုယူသုံးလို့ရပါတယ်ဒါနန်းဆိုရင်ဘာမှအသုံးမပြုဘူးအခုလက်ရှိအနေအထားဒီ annual နန်းဘာမှကျွန်တော်တို့ဒီ list တွေကိုအသုံးပြုထားခြင်းမရှိဘူး okay ပထမဆုံးတွေ့တဲ့ဒီ list ကိုအသုံးပြုမှာဆိုရင်ပထမဆုံးဒီ number တွေနဲ့ဖော်ပြပေးမယ်ဒီမှာပထမဆုံးအကြောင်းဒီ1ပေါ့နော်နောက်တစ်ခုနောက်တစ်ဆင့်ဆိုရင်အင်္ဂလိပ်အခရာ A နဲ့ဖော်ပြမယ်စိုက်တဲ့ပြင် ABCD ပေါ့နော်နောက်တစ်ဆင့်ဆိုရင်ရောမအခရာ1 2 3လေးနဲ့ဖော်ပြမယ် okay အဲ့ဒါပြီးနောက်တစ်ဆင့်ထပ်ခွဲအောင်မယ်ဆိုရင်ဒါ1အစရှိတဲ့ပြင်နော် A စတဲ့ဒါကိုလူဝင်ပတ်နေတဲ့ပုံစံနဲ့ဒါဟိုထပ်တလဲလဲဒါသူဖော်ပြနေမှာဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့ဒီကဏ္ဍ3ခုပေါ့နော်ဟို1ရယ်နောက်တစ်ခုကအင်္ဂလိပ်အခရာ A ရယ်နောက်တစ်ခုကရောမအခရာ1ရယ်စတဲ့ဒါကိုထပ်တလဲလဲကိုကအောက်ကိုတစ်ဆင့်ချင်းအမျိုးအစားတွေအများကြီးခွဲပြတဲ့အခါမျိုးတွေမှာဒါအသုံးပြုလို့ရတယ် multi level list ပဲဖြစ်ပါတယ် okay ကျွန်တော်ဒီကောင်ကို click လိုက်ပြီ okay click လိုက်တာနဲ့ဒါဒီအကုန်လုံးဒီဒါ number list တွေနဲ့ဖော်ပြသွားတာဖြစ်တယ် okay ဒီမှာ24ထိရှိရပါတော့ဒါတွေကိုကျွန်တော်တို့ကဒီသူ့သက်ဆိုင်ရာလေးတွေမှာကျွန်တော်တို့ပြန်ပြီးတော့ဟိုရွှေ့ပေးရပါမယ်ရွှေ့ပေးရမယ်ဆိုတော့ဘယ်ကောင်သုံးမလဲဆိုတော့အရင်ဗီဒီယိုထဲမှာပြောခဲ့တဲ့ဒီ increase index ပေါ့နော် increase index ကိုသုံးပြီးတော့ဒါပြောင်းလဲသွားမှာဖြစ်ပါတယ် okay အဲ့ဆိုရင်ဒီသွားမိနေရဒါ number ကြီး1ပေါ့နော်သွားမိနေရအဲ့ဆိုရင်မန္တလေးတိုင်းသွားမယ်နောက်တစ်ခုကဒီစကိုင်းတိုင်းသွားမယ် control ကိုပြီးပြီးတော့ဒါ select ရပါမယ်စကိုင်းတိုင်းကိုသွားမယ်နောက်တစ်ခုကရန်ကုန်တိုင်းကိုသွားမယ် okay အဲ့ဆိုရင်ကျွန်တော်ဒီ increase index ကိုနှိပ်လိုက်တာနဲ့ okay 2ဒီပျောက်သွားပြီးတော့ပထမ1ပြီးရင် A လာပါမယ် okay ဒါဆိုရင်ဒါ A ဒီပြောင်းလဲသွားပါပြီ okay နောက်တစ်ခုဒီသွားမဲ့မြို့တွေပေါ့နော်ဒါတွေကို select မှတ်မယ် okay select မှတ်ပေးပြီးတာနဲ့နောက်တစ်ခုကရောမအခရာ1ကိုပြခြင်းတယ် okay 1ကိုပြခြင်းတဲ့အတွက်ရောမအခရာအသေးပေါ့နော်1ကိုပြခြင်းတဲ့အတွက်ဒါကျွန်တော်တို့ဒီ index ကိုနှိပ်ရပါမယ် increase index ကိုနှစ်ချက်နှိပ်ပေးရပါမယ်ဒါမှသူကနောက်တစ်ဆင့်ကိုရောက်သွားတာဖြစ်ပါတယ် okay အဲ့ပြီးကျွန်တော်တို့နောက်ထပ်လာအောင်မယ်ဆိုရင်ဒီ 1A ဒီ I ပြီးရင်နောက်ထပ်1ပြန်လာမှာ okay ဒီသွားမဲ့နေရာတွေကိုရက်ကွက်တွေကိုကျွန်တော်တို့ select မှတ်မယ်okay ဒါဆို select မှတ်ပေးပြန်နဲ့ကျွန်တော်တို့ increase index ကိုနှိပ်ပေးရမှာဖြစ်ပါတယ် okay တစ်ချက်နှိပ်ပြီးညာလေးကိုနောက်တစ်ချက်နှိပ်မယ်နောက်တစ်ချက်နှိပ်မယ် okay ဒါဆိုရင်သူ့လိုလို့ကျွန်တော်တို့ multi level list ကိုလုံးဆောင်ပေးခြင်းအပြင်ကျွန်တော်ကအချိန်ကိုတက်တာပါတယ်လွယ်လွယ်ကူကူလင်းလင်းမြန်မြန်နဲ့ဒါ category ခွဲမဲ့အရာတွေအားလုံးကိုတူနဲ့သက်ဆိုင်ရာတွေကိုခြာရေးလိုက်ပါရေးပြီးရင်အားလုံးကို select မှတ်ပေးပြီးတာနဲ့ကျွန်တော်တို့ချိန်နေတတ်တဲ့ multi level လေးကိုရေးမယ်ရေးပြီးတာနဲ့ဒါ increase index ကိုအသုံးပြုပြီးတော့ဒါလင်းလင်းမြန်မြန်နဲ့ဒါလုံးဆောင်သွားလို့ရပါတယ် okay ဒီလိုပြောင်းလိုက်တာနဲ့ဒီခဏနေရတာလေးဆိုအားလုံး1နေကြီးဖြစ်နေတယ်သူမျိုးစားကွဲသွားတာနဲ့သူ့ရဲ့ number စဉ်တိုင်းဒါဆိုရင်1ပြီးရင်2လာတယ်လို့ဖြစ်သွားပါတယ် okay A ပြီးရင် B ပြောင်းသွားတယ်ဒါဆိုတော့ C ပြောင်းသွားတယ်ဒါမှဆိုရင်ကျွန်တော်တို့ဒီမှာ
စာရှိတဲ့ပြင်ပေါ့နော်ဒီမှာတော့ဆိုရင်ဒါဒီမှာ A တွေကြီးပဲဖြစ်နေတယ်မန္တလေးတိုင်းဆိုလဲ A ကိုင်းတိုင်းဆိုလဲ A ရန်ကုန်တိုင်းဆိုလဲ A စာရှိတဲ့ပြင်ပေါ့နော်ဒီမှာ increase index ကိုဒါကျွန်တော်တို့သူ့ရဲ့သက်ဆိုင်ရာနယ်ပယ်ထိရောက်ပို့ပေးလိုက်တာ ਨੇ အားလုံးကအလိုလိုပြောင်းလဲသွားတာဖြစ်ပါတယ် okay ဒါကတော့ multi level list ကိုဒါအသုံးပြုတဲ့အနေဖြစ်တယ် okay နောက်တစ်ခုကတော့ဒီ multi level list ထဲကနေပဲဒီနံပါတ်တွေနဲ့ယူသုံးမယ်ပေါ့နော်ဒီ1 B အင်္ဂလိပ်အခရာတွေမဟုတ်ဘဲနဲ့ဒီကဏ္ဍနေကြီးပဲအသုံးပြုတာကိုယူသုံးပြမယ် okay ဒီ multi level list ကိုနှိပ်လိုက်ပါနှိပ်ပြီးဒီမှာ1ပြီးရင် 1.1 1.11 1.11 အစိုက်တယ်ပေါ့နော်သူရဲ့ multi level list ခွဲသွားတဲ့အရာတွေတိုင်းသူလိုက်ပြီးတော့ပြောင်းလဲသွားမှာဖြစ်တယ် okay ဒါကိုကျွန်တော်တို့ click ပေးလိုက်မယ် click ပေးရတဲ့အခုဒီအားလုံးကဒီ index အတူတူဖြစ်နေတဲ့အတွက်ဒီ index အတူတူဖြစ်နေတဲ့အတွက် number စင်တွေဒီ1နဲ့24တက်သွားတာဖြစ်ပါတယ် okay ခဏနေရလို့ပဲကျွန်တော်တို့ဒီခေါင်းစဉ်တွေပေါ့နော်ဒါတွေကိုလိုက်ပြီးတော့ select မှတ်ပေးရမယ် select မှတ်ပေးပြီးတော့ကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင် increase index နဲ့ပဲလုပ်ပါမယ် okay ဒါဆိုရင်1ပြီးရင် 1.1 ဖြစ်သွားပါတယ် okay မန်လေးတိုင်းကနေမှကျွန်တော်တို့ဘယ်နေရာကိုသွားမလဲစာကြည့်တယ်ပေါ့နော်ဒီအနီရောင်တွေကိုလိုက်ပြီး select မှတ်မယ် okay ဆလတ်မှတ်ပြီးတာနဲ့ဒီ increase index ကိုနှိပ်ပေးရမှာဖြစ်ပါတယ် okay သူကအယောင်ကွဲတဲ့အတွက်နောက်တစ်ဆင့်ကိုရောက်မှာဆိုတဲ့နောက်ထပ်တစ်ချက်ထပ်နေရမယ် okay ဒါဆိုရင်ဒီမှာ 1.1.1 ဖြစ်သွားပါတယ် okay သွားမယ်နောက်ဆုံးရက်ကွက်တွေကိုကျွန်တော်တို့ select မှတ်မယ်ရက်ကွက်တွေနေရာတွေပေါ့ဗျာနော် okay ဒါကို select မှတ်မယ် okay စလက်မှတ်ပေးပြရနဲ့ဒီ increase index ကိုနှိပ်ပေးရမှာဖြစ်ပါတယ် sorry okay ဒါဆိုရင်ဒီမှာ 1.1 1.1 1.1 1.1 စာကြည့်တဲ့ပေါ့နော်သူရဲ့ multi level list တိုင်းဒါအလုံးလောက်တာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီခေါင်းစဉ်တွေအောက်မှာထပ်ပြီးတော့ဒီမျိုးစားလေးတွေပေါ်ပြခြင်းတဲ့အခါမျိုးတွေမှာဒီ list တွေအသုံးပြုရတာဖြစ်ပါတယ် okay ကွန်ပျူတာကိုအခြေခံလေ့လာနေတဲ့မိတ်ဆွေတို့အနေနဲ့လည်းကိုဖန်တီးနေတဲ့ document ထဲမှာဒီလိုအကြောင်းအရာတွေအောက်မှာမှသူ့ရဲ့ပုံစံတူမျိုးစားလေးတွေထည့်သွင်းဖော်ပြမယ်ဆိုရင်ဒီ list တွေကိုအသုံးပြုလို့ရတယ် multi level list ကိုနည်းနည်းမြန်နဲ့အသုံးပြုလို့ရပါတယ်ဆိုတာပြောကြရင်လည်းဒီဗီဒီယိုလေးကိုဒီမှာပဲနေကိုချုပ်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းသင်ခန်းစာတွေကိုဝေမျှပေးမှာဖြစ်တဲ့အတွက်ဆက်ပြီးတော့လေ့လာပေးကြပါအောင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်